And helps the child to make dream. Even Sado, Inichin, also Yado, Yoda, Inishis. We love him. ကျွန်တော်ပရိသတ်တွေအားလုံးကျေးဇူးများကြီးတင်ပါတယ်ရှင်အဲ့တော့အဲနှစ်ထောင်စချောင်းနဲ့ဆက်ခွန်ပေါ့နော်အဲ့မှာဆိုရင်ဒီနေ့အဲသူ့အစ်တစ်လေးတွေနေနဲ့ဒါရွှေ FM ရဲ့တချင်နောက်ဆုံးမူဖေးဆွတ်ကတချင်နောက်ဆုံးမူမြားတုံးစုရဲ့ဒီ FM ရဲ့အခုပေါပူလာ the most popular female vocalist of the year ပေါ့နော်ရေပန်းစားသွားမြင်းပြည့်တဲ့စီစုအဲ့ဒါနောက်ဆုံးရထားပါတယ်ဒီလိုစုလေတခုပြီးတခုပရိသတ်တွေအားလုံးရဲ့ရင်ထဲကဟိုဖြစ်လာတဲ့အချက်တွေကြောင့်ပေါ့နော်ပရိသတ်တွေမျိုးပေးတယ်လို့နေယုံကြည်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဆက်ပြီးအားပေးပါအောင်ရှင်အလုံးသားရဲ့စုခံကြရာတင်ချက်ဆိုရင်အင်းရှင်ဝင်းလေးဖြစ်ပြီးရေယူပါလေမိမိပေါ်မှာမဖြစ်နေစီတို့တန်းချင်းတပ်ဖြစ်တပ်ဖြစ်